ဗုဒ္ဓဟူးနေ့မွေးသူများအတွက်2026ခုနှစ်6လပိုင်း1ရက်နေ့မှ9ရက်နေ့အထိတပတ်စာမြန်မာပြည်တွင်ဟောစာတမ်းဒီတပတ်မှာဗုဒ္ဓဟူးနေ့မွေးသူတွေအတွက်အလောက်ကိုင်းတဲ့လူမှုဆက်ဆံရေးပိုင်းမှာအောင်မြင်မှုတွေရလာနိုင်တဲ့အချိန်မှာစိတ်ကူးထားတဲ့အရာတွေကိုစတင်အကောင့်ထဲပေါ်ဖို့အခွင့်အရေးကောင်းတွေရလာမယ်ဗုဒ္ဓဟူးနေ့မွေးသူများအတွက်အလုပ်စီးပွားရေးကတော့လုပ်ငန်းပိုင်းမှာလူတစ်အဆက်အသွယ်တစ်တွေနဲ့တွေ့ဆုံရနိုင်ပါတယ်။ကိုယ့်ရဲ့အရေးချင်းကိုလူကြီးသူမတွေသတိထားမိလာမယ်။ဒါပေမဲ့စာရွက်စာတမ်းကိစ္စတွေမှာတေချာစစ်ဆေးဖို့လိုပါတယ်။ဗုဒ္ဓဟူးနေ့မွေးသူများအတွက်ငွေကြေးကံကတော့ငွေဝင်ကံကောင်းပြီးအရင်ကမျှော်လင့်မထားတဲ့ငွေကြေးအခွင့်အရေးတွေရလာနိုင်ပါတယ်။ဒါပေမဲ့အပျော်သုံးစိတ်တွေများနိုင်လို့ခြွေတာဖို့လိုပါတယ်။ဗုဒ္ဓဟူးနေ့မွေးသူများအတွက်အခြေရေးကတော့စင်ကိုတွေအတွက်စိတ်တူကိုယ်တူနဲ့ဆုံတွေ့နိုင်ပါတယ်ချစ်သူရှိသူတွေကတော့နားလည်မှုပိုမိုတိုးလာမဲ့အချိန်မှာဗုဒ္ဓဟူးနေ့မွေးသူများအတွက်ကျန်းမာရေးကတော့လေချောင်းနာခြင်းအေးမိခြင်းနဲ့အေးမဝတာတွေတတိထားပါအနားယူခြင်းပိုပေးဖို့လိုပါတယ်ဗုဒ္ဓဟူးနေ့မွေးသူများအတွက်အခြေရေးကတော့စင်ကိုတွေအတွက်စိတ်တူကိုယ်တူနဲ့ဆုံတွေ့နိုင်ပါတယ်ချစ်သူရှိသူတွေကတော့နားလည်မှုပိုမိုတိုးလာမဲ့အချိန်မှာဗုဒ္ဓဟူးနေ့မွေးသူများအတွက်ကျန်းမာရေးကတော့လေချောင်းနာခြင်းအေးမိခြင်းနဲ့အေးမဝတာတွေတတိထားပါအနားယူခြင်းပိုပေးဖို့လိုပါတယ်ဗုဒ္ဓဟူးနေ့မွေးသူများအတွက်ရှောင်ရန်ကတော့အလင်းစလိုဆုံးဖြတ်ချက်ချခြင်းသူများစကားအလွယ်ယုံခြင်းငွေကြေးအလွန်ကျွံသုံးစွဲခြင်းတို့ရှောင်ပါဗုဒ္ဓဟူးနေ့မွေးသူများအတွက်ဆောင်ရန်ကတော့ဗုဒ္ဓဟူးနေ့မှာစိတ်ရောင်ပန်းလူပါမိဘနဲ့ဆရာသမားကိုကြော့ပါစိတ်ရောင်အသုံးဆောင်လေးဆောင်ပါကံကောင်းစေသောအယောင်တွေကတော့အစိမ်းရောင်အစိမ်းနုရောင်တို့ဖြစ်ပါတယ်ကံကောင်းစေသောကဏ္ဍတွေကတော့4-5-8ကဏ္ဍတို့ဖြစ်ပါတယ်ကံကောင်းစေသောနေ့တွေကတော့စနေနေ့မှာကံကောင်းစေပါတယ်ဒီတစ်ပတ်မှာအခွင့်အရေးကောင်းတွေကိုတေချာအသုံးချနိုင်ရင်အောင်မြင်မှုအသစ်တွေရရှိလာနိုင်ပါတယ်အခုလိုတပတ်စာပေတင်ဟောချက်တွေကြည့်ချင်ရင် like follow လုပ်ထားဖို့မမေ့နဲ့နော် subscribe လည်းလုပ်ပေးခဲ့ပါဦး